ားလုံးပဲမင်္ဂလာပါကျွန်တော်တို့ရဲ့ channel ကနေဗုဒ္ဓဓမ္မဘေးရင်ရကြလောကီပညာအောင်မြင်ကြီးပွားရေးဘုဒ္ဓတာများကိုတင်ဆက်ပေးနေရမလို့ channel လေးကို subscribe လေးလှူထားနိုင်ပါ रे ဒီကနေ့မှာတော့ယဟန္နာဆရာတော်ကြီးတပါးပေးသနာတော်မူတဲ့သုံးနှစ်ကြာရင်ဘာမှမလုပ်ရင်တော့ရှမ်းသာနိုင်တဲ့ပရိသတ်ကြီးအကြောင်းနဲ့ရှီခိအကျော်စီယာဆရာတော်ကြီးများရဲ့ပရိသတ်ရှင်အကြောင်းကိုတင်ဆက်ပေးသွားမှာဖြစ်ပါ रे ရှီခိဟာဆရာတော်ကြီးတို့ရဲ့ပုံမှာပရိပါဒါကိုသတိထားမိတယ်ဒီရဲ့ဗီဒီယိုမှာဆရာတော်ကြီးတို့ရဲ့ဓာတ်ပုံကိုဖော်ပြပေးတာပါတယ်။လေဒီဆရာတော်ကြီးစွန်းနှောဆရာတော်ကြီးတို့ရဲ့ပုံတချို့မှလည်းပြည်ပါတယ်။ထုတ်ခေါင်ဆရာတော်ကြီးဖုံးတော်ကြီးဦးတီလာဂျုံဂျုံကြဆရာတော်ကြီးမင်းကောဆရာတော်ကြီးတို့လည်းပြည်စိတ်တယ်။အဲ့ဒီပုံတွေကဗီဒီယိုကွန်ပျူတာနဲ့ဖျောက်ပစ်ကြတယ်။ပြည်ကိုင်နာဟာငုံငယ်တယ်လို့ထင်နေကြတယ်။တချို့ကလည်းဝိပဿနာအားမထုတ်ဘူးလားပြည်ပဲစိတ်မနေကြနဲ့လို့ပြောတတ်ကြပါသေးတယ်။ဝိပဿနာလည်းအားထုတ်ပြည်လည်းစိတ်လို့ရနေရပဲတူးအချိန်နဲ့တူပေါ့။ပရိစိတ်လို့ရလာတဲ့တမာရီကဝိပဿနာဘက်မှာအထောက်အကူပြုမှာပါပဲ။တချို့ကလေပရိတကားကားနဲ့ဆိုရင်အမြင်မကြည့်ကြဘူး။ကြွားတယ်လို့ထင်နေကြတယ်။ဟန်ပြစိတ်တွေထင်နေကြတယ်။ကိုကအပြစ်တင်နေတဲ့အချိန်ဟိုကတကယ်စိတ်နေရင်ကိုပဲအပြစ်ဖြစ်သွားလိမ့်မယ်။မဟာယာနဘုန်းကြီးတွေကတော့အဲ့ဒါတခုပိုးပြီးလွတ်လပ်တယ်။အားနေရင်ပရိလေးထုတ်ဆိတ်နေလိုက်တာပဲ။စကားပြောရင်လေစိတ်နေတက်ကြတယ်။ဘယ်သူမှအပြစ်မတင်ကြဘူး။စိတ်ဟာအယံမြန်နေ။တမနေ့မှာအရဟံလို့တစ်ခေါက်ယွံ့မိတတိယမိရင်တော့အဲ့ဒီရဲ့ကုသိုလ်ဟာအလကားဖြစ်မသွားပဲအကျိုးရှိရဲ့။ဟိုတွေးဒီတွေးလောဘဒေါသဖြစ်နေတာထက်စာရင်အရဟံစသဖြင့်ပတိလေးစိတ်နေရကပိုးပြီးမကောင်းဘူးလား။မြတ်စွာဘုရားရှင်ရဲ့ဂုဏ်တော်တွေကိုထက်ခါတတိယခြင်းဟာအမြင့်မြတ်ဆုံးဘာဝနာပါ။ဂုဏ်တော်တွေရဲ့အထိပ္ပယ်နဲ့ဘုရားဖြစ်စဉ်ဗုဒ္ဓဝင်ကိုလည်းတည်ထားတင်ပါရဲ့။တချို့ကလည်းအချို့တစ်ခုခုကိုလိုချင်လို့ပတိစိတ်တယ်လို့ထင်နေကြရဲ့။ဒီလိုနဲ့ပရိစိတ်ရှင်ရဲ့ကောင်းတဲ့ဂုဏ်ရည်တွေကိုမမြင်နိုင်ကြတော့ဘူး။ကြည်လင်တဲ့စိတ်၊ကြည်ညိုတဲ့စိတ်နဲ့စိတ်သက်ခွန်အားတွေဒါရီဟာပရိစိတ်ရှင်ကနေရတဲ့တိုက်ရိုက်အကျိုးတွေပဲ။ဒီချက်ပို့ပြီးလဲတအားကြီးမမျောလင့်သင့်ဘူး။ဘယ်နှပတ်ပြီးအောင်စိတ်မဲဆိုပြီးလဲမနိုင်ဝဲမထမ်းသင့်ပါဘူး။ကိုယ့်ရဲ့အချိန်တွေကိုအလဟတ်သက်မဖြစ်အောင်လောဘအတွေးဒေါသအတွေးတွေမဖြစ်အောင်ကုသိုလ်ဖြစ်အောင်စိတ်ကြည်လင်မှုတမာရီရအောင်ပဲယူရဲသင့်ပါလေ။ကျွန်တော်တွေဟာသူဟာသူဖြစ်တဲ့နှလောက်ဖြစ်လာပါလိမ့်မယ်။ကုသိုလ်ဟာအစစ်ဖြစ်ပါစေ၊ချိန်တရင်ကောင်းကျိုးပေးမှာပါ။ယဟန္နာအရှင်သူမြတ်စာတောင်းဆရာတော်ကြီးကတော့တောဘဂဝါအဋ္ဌိပိအရဟံကိုတနည်းပတိအပတ်40ရအောင်စိတ်၊တုံးနှစ်ကြာတဲ့အခါမှာဘာမှမလုပ်ပဲရှမ်းသာလာလိမ့်မယ်လို့မိန်ဖူးပါတယ်။လေဒီဆရာတော်ကြီးကကိုနှစ်တက်တဲ့ဂုဏ်တော်တစ်ခုကိုပဲဆွဆွမြဲမြဲပွားမုတ်ရှာအကျိုးရတယ်။ဟိုဟာကောင်းနုံနုံဒီဟာကောင်းနုံနုံပြောင်းနေရင်ဘာမှအရာမထင်ဘူး။ဖက်ဖူးသမ ्या ထဲမှာလေးလေးနက်နက်ဂုံတော်တစ်ခုကိုဆွဆွမြဲမြဲပွားကြသူတိုင်းသုံးနှစ်ဝင်ခြင်းဆိုရင်အကျိုးပေးကြတာကိုတွေ့ရပါတယ်။အခောက်ကြီးကအဓိကမကြဘူး၊တတ်မှတ်ချက်မရှိဘူး။တနည်းကိုဘလောက်အချိန်ပေးနိုင်လဲ၊ဆန္ဒဘလောက်ပြင်းပြတယ်လဲပေါ့။ဘလောက်လေးလေးနက်နက်အလုံးလုံးတယ်လဲပေါ့ပဲမူတည်ပါတယ်။အကြီးအကြီးဆုံးကပတိစိတ်တဲ့အခါမှာမြတ်စွာဘုရားရှင်ရဲ့ဂုံတော်ကိုအာယုံပြုနေဖို့ပါ။ကိုယ့်ရဲ့ခန္ဓာတွေဘုရားဂုံတော်ကိန်းတဲ့အထိကိုအလုံးလုံးရပါတယ်။မိတ်ဆွေများအားလုံးဂုဏ်တော်တကူနဲ့အကျိုးအဖျားဖျားပြည့်စုံနိုင်ကြပါစေ။ဤအကွန်ဒမှာပါဝင်တဲ့ရုပ်တံဓာတ်ပုံစားသားများအားမူရင်းဖန်တီးသူများကိုခရက်တစ်ပေးပါရစေ။အဆုံးထိကြည့်ရှုနားဆင်ပေးခဲ့ကြတဲ့အတွက်အားလုံးကိုအထူးပဲကျေးဇူးတင်ရှိပါရစေ။နောက်ထပ်ဗီဒီယိုတွေမှာလည်းပြန်တွေ့ကြမယ်နော်။